2008ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်တဲ့ဥပဒေကိုလွှတ်တော်ကိုသက်ဆိုင်ရာဝန်ကြီးဌာနအနေနဲ့အများဆုံးတင်သွင်းဖို့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကကိုယ်စားလှယ်အနေနဲ့လွှတ်တော်ကိုအဆိုတင်သွင်းခဲ့ပါတယ်။ဦးမြတ်သူရကသတင်းပေးပို့ထားတာပါ။ဒီနေ့မေလ14ရက်နေ့မှာကျင်းပတဲ့ပြည်သူ့လွတ်တော်ပုံမှန်အစည်းအဝေးတွင်တင်ကန်းကျော်မဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ရဲ့1959ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကာကွယ်စောင့်ရှောက်ရေးအုပ်ဥပဒေကိုရုပ်သိမ်းသည့်ဥပဒေချမ်းကိုတင်သွင်းလာမှုအပေါ်ဆက်ဆက်ပြီးလွတ်တော်ဥက္ကဋ္ဌကအခုလိုမျိုးအဆိုတင်သွင်းခဲ့တာပါ။ကျွန်တော်တင်တဲ့လူတဲ့အဆိုပြုချက်ကတော့1959ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကာကွယ်စောင့်ရှောက်ရေးအုပ်ဥပဒေကိုရုပ်သိမ်းနိုင်ရန်ပြည်ဝင်ချင်အုပ်ဒီ2008ကိုကာကွယ်စောင့်ရှောက်သည့်ဥပဒေကိုလွတ်တော်သို့သက်ဆိုင်ဝန်ကြီးဌာနပြည်ထောင်စုအစိုးရအမြန်ဆုံးတင်သွင်းရန်တိုက်တွန်းကြောင်းအဆိုဖြစ်ပါသည်2008ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်သည့်ဥပဒေချမ်းနဲ့ပတ်သက်ပြီးပြည်သူ့ရှင်းနေချုပ်ရုံးမှဒုတိယရှင်းနေချုပ်ဦးထွန်းနှုံးကဒီဥပဒေချမ်းကိုသက်ဆိုင်ရာဝန်ထမ်းအနေနဲ့ရေးဆွဲပြီးနေပြီဖြစ်ပြီးရှင်းနေချုပ်ရုံးအနေနဲ့လည်းအကြံပြုထားပြီးဖြစ်တယ်လို့ပြောပါတယ်။ဥပဒေကအမှန်စင်စစ်တော့ဟိုဒီတိုင်းဝန်ကြီးဌာနအက်မင်နစ်စတာလုပ်တဲ့ဥပဒေဖြစ်ပါတယ်ခင်ဗျာ။အခုလက်ရှိလည်းဒီတိုင်းဝန်ကြီးဌာနဒီဖွဲ့စည်းပုံအခြေခံဥပဒေကာကွယ်စောင့်ရှောက်ရေးဥပဒေမူကြမ်းကိုရေးဆွဲပြီးတော့တင်ပြခဲ့ပါတယ်။အဲဒီမူကြမ်းအပေါ်မှာကျွန်တော်တို့လည်းဧပြီလ24ရက်နေ့ကဥပဒေကြံပေးပြန်ထားပြီးဖြစ်ပါတယ်။အဲဒီဥပဒေကတော့ခုန1959ခုနှစ်ပြည်ထောင်စုကိုအခြေခံဥပဒေပေါ်မှာပဲအခြေပြုပြီးတော့အခြေခံပြီးတော့ခေတ်သက်ညီအောင်သုံးလုံးများပြန်လည်ပြုပြင်ရေးဆွဲထားပြီးတော့တခါလေးပဲအဲဒီဥပဒေမှာ1959ခုနှစ်ပြည်ထောင်စုကိုအခြေခံဥပဒေတာဝန်ဆောက်ရှောက်ရေးဥပဒေကိုလည်းရုပ်သိမ်းသွားမှပြန်ကြောင်းတင်ပြထားပါတယ်။ဒီအရေးကိုဒီဥပဒေကိုအများဆုံးတင်သွင်းနိုင်ရင်သက်ဆိုင်ဝန်ကြီးဌာနကလည်းဆက်လက်ဆောင်ရွက်ဖို့ကျွန်တော်တို့လည်းဆောင်ရွက်သွားပါမယ်ဆိုတဲ့အကြောင်းတင်ပြရပါမယ်။ဒါအပြင်လွတ်တော်ဥက္ကဋ္ဌကအတိုင်းပြည်ကိုအမှန်တကယ်ပြုပြင်ပြောင်းလဲစေချင်တယ်ဆိုရင်အမြဲတမ်းမူဝါဒကြီးအတိုင်းပဲဆောင်ရွက်နေလို့မရပဲအချိန်အခါနဲ့လိုက်လုံးကြီးတွေဖြစ်အောင်ဆောင်ရွက်ဖို့လိုတယ်လို့ပြောဆိုသွားပါသေးတယ်ကျွန်တော်မျက်တူရပါ